ဂျာကတော့တကြားမင်းကတောင်မှမိုးကြိုလို့ရတဲ့ဇလွန်ပြည်တော်ပြန်ဖျားသမိုင်းမင်းဖြစ်ပါရီဇလွန်ဖျားလို့ပြောလိုက်ရင်တောင်ထွတ်ထိပ်မှာခံညားစွာကင်းဝတ်နေတဲ့စင်းတူတော်ကြီးကိုလူတိုင်းပြည့်မြင့်မိကြပါမယ်ပြည်တော်ပြန်ဆိုတဲ့နာမည်ကိုဘလို့ရလာတယ်လဲဆိုတာတော့လူသိနေပါရီတမိုင်းရဆိုရင်တော့တက္ကရာ1214ခုနှစ်ပကံမြလက်ထက်မှာဇလွန်မြို့သူကြီးဥရှင်ပွင့်ဟာမြို့သူမြို့သားတွေကိုကိုးကွယ်ဖို့အတွက်ရုပ်ပွားတော်တဆူသုံးလုပ်ခဲ့ပါရီတမျိုးလုံးလူတန်းနဲ့ရွှေငွေကြေးတန်တို့ကိုရှန်လွိလိုအမည်အရာတွေလှည့်ကြီးနဲ့တင်ပြီးတော့အမရပူရာကအမတော်ပကံမီရဲ့မိဖုရားကြီးနဲ့တိုင်ပင်ပါရီမိဖုရားရဲ့အမိန်နဲ့ပပဲဘိုဆရာမောင်မောင်လက်ကစင်းတို့ကြီးသုံးလုပ်ပေးခဲ့ပါရီဂျာရီမယ်လင်းစင်းတို့သုံးလုပ်နေချိန်မှာတင်ပကံမီနဲ့မြင်းတုံမင်းကနောင်မင်းတို့ကမသိမြတ်ကြပဲအရေးခင်းများပေါ်ပေါက်လာပြီးတော့သုံးလုပ်ဆဲစင်းတို့တော်ကြီးကိုဇလွန်ကိုပြန်သေးသွားခဲ့ကြပါရီအဲ့ဒီကတန်လန်ကြီးဖြစ်နေတဲ့ဖုရားဟာတက္ကရာ1014ကိုလိုနီခေတ်မှာတော့မျက်နှာဖြူတွေရဲ့တိမ့်ပိုက်ချင်းကိုခံရပြီးတော့အရေးကြိုခံရဖို့ဘုံဘီကိုပါသွားခဲ့ပါရီဒီလိုနဲ့ဇလွန်မန်အောင်မြင်စင်းတူတော်ကိုမီးနဲ့ကြိုချိန်မှာမီးနဲ့ကြိုရအရေးမပြောဘဲနဲ့မိုးကြီးလေကြီးများကြားရောက်လာပြီးတော့မိကျိုသူကလာ64ဦးလုံးသွေးအံဝမ်းလျှောသိဆုံးကောင်းကြတယ်လို့ဆိုပါရီဖျားကြီးနဲ့ပတ်သက်လို့ဒီလိုသဘာဝဖြစ်ရက်တွေကဇက်တိုက်ဖြစ်နေတဲ့အတွက်နောက်ဆုံးမှာမြန်မာပြည်ဇလွန်မြို့ကိုပြန်ပို့ခဲ့ရပြီးယနေ့တိုင်ဇလွန်မအောင်မြင်ပြည်တော်ပြန်ဖျားလို့အမည်တွင်သွားခဲ့တာပဲဖြစ်ပါရီ